အသားဟင်းတွေအဲ့ပြင်မှာဟော့ပေါ့တွေအဲ့လိုအိမ်မှာလည်းအသားဟင်းတွေအဲ့လိုစားတာများပါကြတယ်ဒါမစားကြတော့လို့ပေါ့နော်ဒါနေ့ကတော့ငါချင်တုပ်ပဲဖြစ်သွားရဲ့အဲဆေးပဲဥတုပ်ကလေးပါငင်းခွာရဲ့တုပ်ပါဒီနေ့တော့ဘာချက်စားမှမသိရနဲ့ရေကက်တာတွေကိုလည်းဟိုလန်ဒီလန်နဲ့ရေကက်တာတွေမှလည်းဘာမှလည်းတေချာလည်းမရှိတဲ့ခါကျတော့ဈေးသွားလိုက်မယ်ပေါ့နော်တို့ပြဆုံးပဲစေးလေ3000ငါခုရောတာငါခြင်းဖြူရလားလားတစည်းလုံးမှလေဟိုမေးဒီမေးနဲ့နောက်ဆုံးဘာမှလည်းစားတဲ့လက်စီတခြားလေးမဖြစ်တဲ့ခါကြတော့ဒီနေ့အရွက်လေးတုပ်ဆာမယ်မြင်းခွန်ရံတုပ်ဆာမယ်ပြီးလို့ရှိရင်ဆေးပဲဥတုပ်ဆာမယ်ဆေးပဲဥသွားဝယ်ရင်းနေမှာအတွက်ကုံစုံဆိုင်လေးမှာမေးစင်စီအိမ်မှာတပူးကုန်နေတော့မေးစင်စီလေးထပ်ဖြစ်ဖို့တမေးစင်စီထပ်ဝယ်ခဲ့မယ်ဖောင်းလေးပေးပါအောင်ဟဲ့နော်။ဟွာ။နောက်ဆုံးတော့ဒီဘာမှပါမလာပဲနဲ့အိမ်မှာလုံးဝအယော့ခံလို့မဖြစ်တဲ့မေးစင်ပဲစီနဲ့ဆန်နဲ့ပဲဝယ်ခဲ့တယ်။ပြီးတော့မြင်းခွာရဲ့တုပ်စားဖို့အတွက်ကိုမြင်းခွာရဲ့အစေးမြင်းခွာရဲ့လေးတွေဝင်လာတယ်။ပြီးခရမ်းကျင်တီးရဲ့ပြီးငချင်းနဲ့တုပ်စားမယ်ပြီးဆေးပဲကိုလည်းတုပ်စားမယ်။အရင်ဆုံးမေးစင်ဆန်လေးကိုဆေးပြီးတော့မှအတူတူမြူပေါ်တင်ထားလိုက်မယ်။ပြီးတော့မှထမင်းပူပူလေးနဲ့အတုပ်ပူပူလေးနဲ့စားမယ်ပေါ့နော်။အတုပ်တုပ်ခွေရတဲ့ကြတော့ဤတက်ကလွယ်တဲ့ဟာလေးကိုတော့လှိဖြတ်ထားတယ်စီချက်ချက်မယ်မြင်းခွာရဲ့တုပ်ထဲကိုဤတက်ကစီချက်မှုမှုလေးစားတဲ့အတွက်ကြောင့်မို့လို့မေးစင်ပဲစီနေဤတက်ကစီချက်လေးချက်ထားလိုက်မယ်စီချက်လေးနဲ့တုပ်ပါမယ်ရှင်အခုဆိုလို့ရှိရင်စီချက်မှုမှုလေးလည်းရပြီဆိုတော့မြင်းခွာရဲ့ကိုအရင်တုပ်မယ်မြင်းခွာရဲ့တုပ်ဖို့အတွက်ကိုစေးမြက်ခွာလေးတို့လှိထားတယ်ပြီးလို့ရှိရင်ပစုံချောက်ထောင်းထားရရင်မြေပဲထောင်းထားရတယ်ထင်မယ်ခရမ်းကျင်သည်အနှင်းငယ်ထင်မယ်မကြီးနဲ့နဲ့မတုတ်ခွဲနဲ့တမယိုသည်နဲ့တုံမယ်ပဲမှုန်နည်းနည်းထည့်ပါတယ်ပြီးရင်တော့အစီချက်များများလေးထည့်ပြီးရောဣတဲတို့ကအရသာစားရည်စက်သားမှုရည်ပေါ့နော်အဲ့လိုမျိုးထပ်ထည့်လို့ရတယ်ဣတဲတော့မထည့်တော့ဘူးအဲစားပဲထည့်ပြီးရောဣတဲတော့နေလိုက်ပါတယ်စင်မြခွာရဲ့တုပ်ထဲမှာပစုံကြောက်တီကောမြေပဲတွေကိုပိုင်းရကြမလို့အရန်ကိုစိတ်စင်နေနဲ့စားကောက်ပါတယ်။ဒီကတော့ငူးစင်းလေးကြည့်တဲ့ကြမလို့ငူးစင်းလေးပါလေးညှက်ထည့်လိုက်ပါရရှင်။နောက်တစ်မျိုးကတော့ဆေးဘဲကိုတုပ်ပါမယ်။ဆိုးဆိုးတုန်းကမြင်းခွာရဲ့တုပ်ထားတဲ့ပကံလေးကိုပဲထည့်တယ်။ဆေးဘဲက4လုံးခန်းညတီက3လုံးတက်မျိုးတီက1လုံးထည့်ပါတယ်။အဓိကတော့စီစိမ့်လေးနဲ့တုပ်မယ်ပေါ့နော်။စီစိမ့်နဲ့ပဲစီနဲ့မှုမှုလေးနဲ့တုပ်ပါမယ်။ငြိုသီးတောင်လေးတွေရဲ့နာမည်ကိုညှက်ထည့်မယ်ပြီးလို့ရှိရင်စားထည့်မယ်ရတာထည့်မယ်ဒါဆိုလို့ရှိရင်တော့ဆေးဘဲဥတုပေါ့နော်အချိန်ငယ်ဆက်လေးရပါပြီဒါကတော့ငချင်တုပ်ပါရှင်ငခုံးမချင်လေးတွေကိုကချင်လေးနဲ့နည်းနည်းလေးညှက်ပြီးတော့တုပ်မယ်ကျွတ်သွန်စိမ့်လေးတွေကိုရေလင်းကားကောင်လောက်ဆေးထားတယ်ညှိနဲ့လုံးဝမထွက်အောင်လို့ပြီးလို့ရှိရင်ပင်စိမ့်ရဲ့နည်းနည်းပဲရေငယ်သေးစိမ့်လေးရဲ့ညှက်ထည့်မယ်ပြီးလို့ရှိရင်စီစိမ့်မေးစင်ပဲစီတန်လေးထည့်မယ်ရေလီချက်မှလည်းထည့်ပါတယ်ပြီးလို့ရှိရင်တဲတို့တုပ်ပါမယ်ရှင်အခုဆိုလို့ရှိရင်မတုပ်တတ်တဲ့သူတွေအတွက်လိုက်ပြီးတုပ်စားဖို့လည်းလွယ်ကူသွားပြီပေါ့နော်အစ်တက်ကတော့အိမ်မှာအမြင်နဲ့အခုလိုပဲတုပ်စားဖြစ်ပါတယ်ရှင်အနည်းရငါချင်တုပ်ပဲဖြစ်ပါရဲ့ငါချင်တုပ်လေးခါကြပါဦးရှင်ဒီငါချင်တုပ်ပြီးဒါနည်းရဆေးဘဲဥတုပ်ကလေးပါဆေးဘဲဥတုပ်ပြီးဒါတော့မြင်းခွာရဲ့တုပ်ပါဆေးဘဲကဲဆေးပါပဲရှင်စားပါတော့မယ်ခါလိုက်ရင်အသားဟင်းတွေအဲ့ပြန်မှာဟော့ပေါ့တွေအဲ့လိုအိမ်မှာလည်းအသားဟင်းတွေအဲ့လိုစားတာများပါကြတယ်ဒါမစားကြတော့လို့ပေါ့နော်စားကြပါအောင်ရှင်လိုက်ဖတ်တယ်ငါချင်းရချစ်ချင်းလေးဆေးဘက်ကဤတယ်မြက်ခွာတုပ်လေးကဆင်းဆင်းတယ်မြက်ခွာတုပ်လေးရမ်းကောင်းတယ်မြေပဲရောဒါဆောင်ကြောက်ထောင်းထည့်တာThank you.
ောင်းလိုက်တာနောက်တစ်ခုပါလေအဲ့အတွက်အကျင့်ရေမြင့်တာဝင်ဆိုလို့ရှိရင်လေအဲ့လိုမဘူးမအေးအနေထားနေမှာလေတစ်ခွက်ဆိုတစ်ခွက်အကုန်လုံးမောတာအမေအေးခံလဲဒီလိုပဲဆိုဘသူကအေးခံတာခံတာအေးတော့မှဆိုအေးတက်ကောက်တော့လိုက်ပေးတာအမြဲတမ်းအကျင့်မကောင်းတာပေါ့နော်အဲ့တော့ဒီနေ့လိုမျိုးအေးတော့တုတ်ပြတဲ့ဒီအတုပ်လေးနဲ့အိမ်မှာတစ်ခါကျလို့ရှိရင်တုတ်စားချင်တော့ခမင်းဟင်းဟိုဟင်းအသားကြီးငါးကြီးမပါဘဲနဲ့စားလို့အရင်ကောက်ပါရဲ့ပြီးလို့ရှိရင်နောက်တစ်ပတ်ကျလို့ရှိရင်လေအေးတော့ပြည့်တဲ့တောက်ဆိုရရင်ချက်ပြမှာနော်အဲအားကြောင့်မလို့ဒီ vlog ရဲ့ comment လေးမှာအစ်တဲကိုနောက်တစ်ပတ်ကြလို့ရှိရင်ဗားလေးချက်ပြပေးပါလို့ဆိုပြီးတော့ quest လုပ်နေပါတယ်အစ်တဲကပြည့်တဲ့ကြီးပဲ quest လုပ်တဲ့ဟင်းကိုအစ်တဲကနောက်တစ်ပတ်ကျရင်ချက်ပြမှာဖြစ်ပါရဲ့ရှင်အခုတော့အစ်တဲဒီ2 minute ကောင်းဆောင်းလိုက်ပါဦးမယ်ငှက်တန်နေအရန်စုံညာနေလို့လေအားလုံးကျေးဇူးများနေတင်ပါတယ်နော်တတ်တာ